Idea Story နော်လေးရဲ့ Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်တို့ဒီခါမှာတော့တန်းတလွန်ဈေးကြောက်စားတာနဲ့ပတ်သက်ပြီးတော့ပြောကြရအောင်တွေးတို့စီကြိုတွေတဘာဝဆေးဖြစ်တန်းတလွန်ဈေးကြောက်တွေတုံးဆွဲမှုအင်မတန်များပါတယ်တန်းတလွန်ဈေးကြောက်တွေတုံးဆွဲတဲ့သူတွေအနေနဲ့အလွန်ကျွံစားသုံးမိတာတွေမဖြစ်ရအောင်ဒီနေ့တာစားသုံးတဲ့ပမာဏတွေတီးဖို့ကလည်းလိုအပ်တယ်လို့မိမိစားသုံးနေတဲ့တန်းတလွန်ဈေးကြောက်မှာပါဝင်တဲ့အာဟာရတန်ဖိုးတွေသိထားရင်လည်းပေါ်ကောင်းပါတယ်ဒါပြင်မိမိနဲ့စားသုံးတဲ့မတင်သိရှိခွဲခြားနိုင်ဖို့ကလည်းအလွန်ရေးကြီးလို့မို့တန်းတလွန်စေတတိထားစားသုံးတဲ့လူစုတွေကြောင့်တည်ထားဖို့လည်းလိုအပ်ပြန်ပါတယ်။အဲ့တို့ကြောင့်မို့တန်းတလွန်စေစားရိခါမှာကျွန်တော်တို့လူကျမရေးအတွက်တွေးတိုးစီကြိုပြင်ဘလို့ကျမရေးအတွက်ကောင်းကျိုးဖြစ်စေတယ်လေဆိုတဲ့အချက်ပါထပ်ဆင့်ပြီးတော့တည်ထားရင်အလွန်ကြိုးရှိစေမှာပဲဖြစ်ပါတယ်။အဲ့ဒါကြောင့်ကျွန်တော်ကဒီချက်တွေအားလုံးကိုကျမရေးမိတ်ဆွေတွေအတွက်ကျမရေးဘုသူတတိုးပွားစေဖို့တင်ဆက်ပေးမှာဖြစ်ပါတယ်။နံပါတ်1ချက်အနေနဲ့ကျွန်တော်တို့တန်းတလွန်စေစားသုံးနေတနည်းပြောမယ်ဆိုလို့ရှင်เนาะတနေ့တာအကြံပြုထားတဲ့တောက်သုံးမှုပမာဏကိုအရင်ကြည့်အောင်ရေပေါ်အဖြစ်တော့တနေ့လည်းကျွန်တော်တို့အစိ90ကနေ60ထက်ပုံမစားသုံးဖို့အကြံပြုထားပါတယ်ပမာဏပုံများမယ်ဆိုလို့ရှင်တော့အဆက်ချပြဿနာတွေပြီးတော့ပြော့အန်နာတွေလိုအခြားပြည့်တဲ့ဆိုးကျိုးတွေဖြစ်ပေါ်စေတယ်လို့ပဲဖြစ်ပါတယ်ပထမအဆုံးစစားမဲ့လူတွေအနေနဲ့ကတော့ခနာကိုယ်ရဲ့တုံ့ပြန်မှုကိုစမ်းသပ်ဖို့ပထမဆုံးအနေနဲ့တနေ့လည်းတစ်စေးကနေ20ထိတာစတင်စားသုံးပေးသင့်ပါတယ်ပြီးမှတဖြည်းဖြည်းချင်းအစိ20ထိတိုးပါအဲ့လိုပြုလုပ်ခြင်းဖြင့်ခန္ဓာကိုယ်အနေနဲ့တသလုံးဈေးကြောင်းနဲ့အကျွမ်းတဝင်ဖြစ်စေမှာပဲဖြစ်ပါတယ်ခန္ဓာကိုယ်ရဲ့ခန္ဓာရည်ကိုသိရှိပြီးဆိုလို့ရှိရင်တော့ကျွန်တော်တို့လိုအပ်သလိုဖြည်းဖြည်းချင်းသတ်မှတ်ပမာဏအထိတိုးစားနိုင်ပါတယ်နံပါတ်1အချက်အနေနဲ့ကတော့တသလုံးဈေးကိုတတိထားစားသုံးတဲ့အဓိကလူအုပ်စုတွေကြောင့်ဆက်ကြည့်အောင်နံပါတ်1ကတော့ကိုဝင်ဆောင်မိခင်နေဖြစ်ပါတယ်တန်တလွန်စီမှာတအိမ်ကိုညှစ်အားပေးနိုင်တဲ့တပေါင်းနဲ့ပါဝင်နိုင်လို့မို့ကိုဝင်ပြတ်ကြနိုင်ခြင်းရှိပါတယ်အဲဒီအတွက်ကြောင့်မို့ကိုဝင်ဆောင်မိခင်နေအနေနဲ့တန်တလွန်စီကြောက်စားသုံးခြင်းကိုတော့ရှောင်ကြပါနံပါတ်2ကတော့ဈေးဝါးတချို့တောက်သုံးနေရတဲ့သူတွေဖြစ်ပါတယ်တန်တလွန်စီဟာဈေးဝါးများစွာနဲ့တက်ပြနိုင်ပြီးတော့ကျွန်တော်တို့လက်ရှိတောက်နေတဲ့ဈေးဝါးရဲ့အာနိသင်ကိုပုံမမြင့်တက်စေနိုင်ပါတယ်ခုဖော်ပြပါဈေးတွေတောက်သုံးနေပါကအသုံးမပြုမီဆရာဝန်နဲ့တိုင်ပင်ဆွေးနွေးပါစီကြိုကြဈေးဖြစ်ပါတယ်တန်တလွန်စီအားသွေးရင်းနှကြားတက်ကိုကြာစေနိုင်ပြီးတော့စီကြိုကြာဈေးတွေနဲ့သွေးတောင်းမယ်ဆိုလို့ရှိရင်တော့သွေးရင်းနှကြားတက်အလွန်မင်းကြာဆင်းမှုတနည်းပြောမယ်ဆိုလို့ရှိရင်တော့သွေးကြိုနေခြင်းဖြစ်နိုင်ပါတယ်။ဒါကြောင့်မို့စီကြိုကြာဖို့တန်တလွန်စီကိုထပ်ဆန်းတောင်းမယ်စဉ်းစားထားရင်မိမိရဲ့စီကြိုသွေးကြိုတက်ကြကိုချင်းချင်းပြီးမှအသုံးပြုပါ။သွေးတို့ကြာဈေးဖြစ်ပါတယ်။တန်တလွန်စီကြောက်တယ်မှာတဘာဝအတိုင်းသွေးကြစေတဲ့အာနိသင်ရှိပြီးတော့သွေးတို့ကြာဈေးတွေနဲ့သွေးတောင်းမယ်ဆိုလို့ရှိရင်သွေးပေါင်လုံးမင်းကြာဆင်းမှုဖြစ်နိုင်ပါတယ်။ဒါကြောင့်မို့တွေ့တိုးကြစေဖို့တန်းတလွန်ဈေးကြောက်တွေကိုထပ်ဆောင်ပြီးတော့တောက်သုံးမယ်စဉ်းစားထားရင်ဒီချက်ကိုတတိထားပါမယ်။တန်ရိုင်းဈေးတွေဖြစ်ပါတယ်။တန်းတလွန်ဈေးကြောက်ဟာတန်ရိုင်းလုံဆောင်မှုကိုထိခိုက်စေနိုင်ပြီးတော့လေပေါ်တန်ရိုင်းစံလုံးဈေးတွေရဲ့အာနိသင်ကိုဟန်တာကတန်ရိုင်းဟော်မုန်းနေပါတဲ့ယောဂါကိုပုံမဆိုရစေနိုင်ပါတယ်။အဲ့အတွက်ကြောင့်မို့တန်ရိုင်းဈေးတောက်နေရတဲ့သူတွေအနေနဲ့မိမိမှာဒီတွေးတိုးစီးကြိုပါရှိလို့မို့ပေါ့နော်။တောက်ဖို့စဉ်းစားထားတယ်ဆိုလို့ရှိရင်မိမိတောက်နေတဲ့တန်ရိုင်းဈေးတွေနဲ့တက်ပြနိုင်တာကိုတတိရပါပြီးတော့ဒီတန်ရိုင်းအားနေတဲ့ယောဂါကိုလည်းပို့ပြီးတော့ဆိုရစေနိုင်ပါတယ်။အသေးကနေခြေဖြတ်ရတဲ့ဆေးဝါးတွေဖြစ်ပါတယ်။တန်တလွန်ဈေးကြောင့်ဟာအသေးရဲ့ဈေးချစ်ဖြစ်မှုနှုန်းကိုပြောင်းလဲစေပြီးတော့အဲ့ဒီဈေးဝါးရဲ့အာနိသင်နဲ့ဘဲရဲဆိုကြများစွာကိုပြောင်းလဲစေနိုင်ပါတယ်။အဲ့ဒီချက်ကိုလည်းတတိထားပါမယ်။တူကြီးဈေးတွေဖြစ်ပါတယ်။သွေးကြီးဈေးတောက်သုံးနေရတဲ့သူတွေနေဖြင့်လည်းမိမိတောက်နေတဲ့သွေးကြီးဈေးနဲ့တက်ပြနိုင်လို့မို့ဒီတန်တလွန်ဈေးကြောင့်စားသုံးမှုကိုတတိထားပါနံပါတ်3ချက်ကတော့သွေးပေါင်ကျယောဂါရှိတဲ့သူတွေပဲဖြစ်ပါတယ်တန်တလွန်ဈေးကြောင့်ရဲ့သွေးကြစေတဲ့အာနိသင်ဟာသွေးပေါင်ချင်းပုံမှန်ထက်နှိမ်ပါတဲ့သူတွေသွေးပေါင်ကျတတ်တဲ့သူတွေနေနေရတော့ခေါင်းမူတာတွေတတိတက်တာတွေပေါ့နော်ဒီလိုချင်းတွေဖြစ်နိုင်ပါတယ်ဒါကြောင့်မို့သွေးပေါင်ကျတတ်တဲ့သူတွေနေနေရတော့တန်တလွန်ဈေးစားသုံးခြင်းကိုရှောင်ကျဉ်သင့်ပါတယ်နံပါတ်4ချက်ကတော့ကျွန်တော်ခုနကပြောပြထားသလိုပေါ့နော်တန်ရိုက်ဟော်မုန်းနေပါတဲ့ယောဂါရှိသူတွေဖြစ်ပါတယ်တန်တလွန်ဈေးကြောင့်ဟာတန်ရိုက်ဆန့်ကျင်တဲ့အာနိသင်ဖြစ်နိုင်ပြီးတော့တန်ရိုက်ဟော်မုန်းနေပါတဲ့ယောဂါရဲ့အခြေအနေကိုလည်းပုံပုံဆိုရစေနိုင်တဲ့အတွက်ကြောင့်မို့ရှောင်ကျဉ်သင့်ပါတယ်နံပါတ်5ကတော့အဆက်ချစ်စနစ်ပြဿနာရှိတဲ့သူတွေဖြစ်ပါတယ်တန်တလွန်ဈေးပမာဏများစွာစားသုံးမယ်ဆိုလို့ရှိရင်တော့အမြင့်တက်များခြင်းနဲ့ပြီးတော့စိတ်တော့ဖြတ်တဲ့ဂုဏ်သက်တွေကြောင့်မို့ပျော်အန်နာတွေဝမ်းလျှောတာတွေလေပွားတာတွေလိုပြောတဲ့ဆိုးကျိုးတွေဖြစ်စေနိုင်ပါတယ်နံပါတ်6ချက်ကတော့အသေးဓမ္မမို့ကြောက်ကပ်ပြဿနာရှိတဲ့သူတွေဖြစ်ပါတယ်လွန်ကျွံစားသုံးမိမယ်ဆိုလို့ရှိရင်တော့တန်တလွန်ဈေးကြောင့်ဟာအသေးနဲ့ကြောက်ကပ်ကိုအန္တရာယ်ဖြစ်စေနိုင်ပြီးတော့အထူးသဖြင့်ကတော့အသေးနဲ့ကြောက်ကပ်တွေနဲ့ဆက်ဆက်ယောဂရှိသူတွေမှာပုံမပြီးတော့ဆွရွားစေနိုင်လို့မို့အဲ့ဒီချက်ကိုလည်းသတိထားပါမယ်နံပါတ်9ကတော့ဓမ္မတိမှုရှိတဲ့သူတွေဖြစ်ပါတယ်ကျွန်တော်တို့ပုံမှန်အားဖြင့်ပေါ့နော်
တနလုံးစေးကြောက်ကိုပထမဆုံးအနေနဲ့စတင်တောက်သုံးတဲ့သူတွေအနေနဲ့တတိထားမဲ့ချက်ကတော့အရေပြားအကွဲထားတာတွေရောင်ရမ်းတာတွေပေါ့နော်စားတဲ့တမ်တဲ့တုံ့ပြန်မှုရှိမရှိကိုစောင့်ကြည့်ပါတကယ်လို့အဲ့လိုဖြစ်လာတယ်ဆိုလို့ရှိရင်တော့စားသုံးမှုကိုချက်ချင်းရပ်တန့်မှာပဲဖြစ်ပါတယ်တနလုံးစေး100 gram မှာဆိုလို့ရှိရင်ပေါင်ဝင်တဲ့အာဟာရတန်ဖိုးတွေရှိပါတယ်ကျွန်တော်တို့100 gram ဆိုလို့ရှိရင်တော့အဆိ300နဲ့380ခန့်ပေါင်ဝင်ပါတယ်ဒီကအာဟာရအနေနဲ့ကတော့ကျွန်တော်တို့ protein နဲ့ပါမယ် protein ဆိုလို့ရှိရင်လည်း25ရာခိုင်နှုန်းနဲ့35ရာခိုင်နှုန်းထိပေါင်ဝင်ပါတယ်ပြီးတော့ဒီကျန်းမာရေးနဲ့ညွှန်ညွတ်တဲ့အဆီဓာတ်တွေဖြစ်တဲ့ olic acid ကျော်ဝါစွာပေါင်ဝင်ပါတယ်အဲ့ဒီအဆီကနှလုံးကျန်းမာရေးတဲ့ကောင်းမွန်ပြီးတော့သွေးရင်း cholesterol ကိုထိန်းညှိပေးတာပဲဖြစ်ပါတယ်အမြင့်တက်ကတော့အစာချက်စနစ်ကိုကောင်းမွန်စေပြီးတော့ဝမ်းမှန်စေတာပဲဖြစ်ပါတယ်ဗီတာမင်ဓာတ်တွေအနေနဲ့ကတော့ကျွန်တော်တို့ဗီတာမင် A ပါတယ်အမြအာရုံရေပြားနဲ့ကိုယ်ခံစနစ်တွေအရေးပါတဲ့ဟာဖြစ်ပါတယ်ဗီတာမင် C ပါတယ်ကိုယ်ခံအားကိုမြင့်တင်ပေးပြီးတော့အန်တီအောက်ဆီဒန့်ဖြစ်လင်းဆောင်ရွက်ပေးတယ်ဗီတာမင် E ပါတယ်အရေးပါတဲ့အန်တီအောက်ဆီဒန့်ဖြစ်ပြီးတော့ဆဲတွေကိုပျက်စီးမှုကနေကာကွယ်ပေးပြီးတော့အရေးပြားကျန်းမာရေးအတွက်ကောင်းမွန်စေတာပဲဖြစ်ပါတယ်နံပါတ်3ကတော့ကျွန်တော်တို့ mineral တို့ခေါ်တဲ့သတ္တုဓာတ်တွေဖြစ်ပါတယ်တန်တက်ပေါင်းဝင်ပါတယ်သွေးအားနဲ့ယောဂကာကွယ်ဖို့နဲ့သွေးညှို့ဖြစ်ပေါ်မှုအတွက်အရေးပါတာပဲဖြစ်ပါတယ်ကယ်လ်ဆီယမ်ပါပါတယ်အယိုးနဲ့သွားတွေကြန့်ခိုင်တန်မာစေဖို့ကူညီပေးတယ်ပိုတက်ဆီယမ်ပါတယ်သွေးပုံချင်းကိုထိန်းညှိပေးပြီးတော့နှလုံးကျန်းမာရေးအတွက်ကောင်းမွန်စေတယ်မက်ဂနီဆီယမ်ပါတယ်ကြွက်သားနဲ့အာယုံကြောလုပ်ငန်းဆောင်တာတွေပြီးတော့ဒီစွမ်းအင်ထုတ်လုပ်မှုအတွက်အရေးပါတာတွေဖြစ်ပါတယ်ဇင်းပါရှိမှာပဲဖြစ်ပါတယ်ကိုယ်ခံစနစ်တဲ့အနာကျက်မြန်ဖို့နဲ့ဇီဝကမ္မဖြစ်စဉ်တွေအတွက်အရေးပါတဲ့အရာလေးဖြစ်ပါတယ်ကျွန်တော်တို့ဒီပေါ့နော်ဒါတွေမဲ့လားဆိုလို့မကပါဘူးကျွန်တော်တို့ဒီဗီတာမင်နဲ့ mineral တွေပြင်ကျွန်တော် bioactive compound လို့ခေါ်တဲ့ဇီဝကမ္မဖြစ်ပြမှုတက်ပစ္စည်းတွေပါဝင်ပါတယ် flavonoid တွေပါတယ်ပြင်းထန်တဲ့အန်တီအောက်ဆီဒန့်နဲ့ရောင်ရမ်းမှုကိုလျော့ပါစေတဲ့ဂုဏ်သတ္တိတွေယောဂပိုးမွားကိုတိုက်ဖျက်ပေးတဲ့ဂုဏ်သတ္တိတွေကြောင့်ပဲဖြစ်ပါတယ်ကျွန်တော်ဒီဆပ်ဖိုနင်းနဲ့ပါဝင်မှာပဲဖြစ်ပါတယ်ကိုလက်စထရောဆုပ်ယူမှုကိုလျှော့ချစေတဲ့ကိုယ်ခံအားကိုမြင့်တင်ပေးတဲ့စားတဲ့အကျိုးကျေးဇူးတွေကိုဒီဆပ်ဖိုနင်းကနေရရှိမှာပဲဖြစ်ပါတယ်အန်တီအောက်ဆီဒန့်တွေပါတယ်ခန္ဓာကိုယ်ရဲ့ free radical တွေအကြောင်းဖြစ်တဲ့ဆေးတွေပျက်စီးမှုကိုတိုက်ဖျက်ကာကွယ်ပေးပြီးတော့နာနာရှည်ယောဂါတွေဖြစ်ပွားမှုကိုလျော့ပါစေနိုင်ပါတယ်ဒီလောက်ခန်းဆောင်တာတွေကိုလည်းအန်တီအောက်ဆီဒန့်ကလှုပ်ဆောင်ပေးမှာဖြစ်ပါတယ်ကျွန်တော်ခုပြောပြတဲ့အာဟာရဓာတ်တွေဟာဒီဒနလုံဈေးကြောင့်100 gram မှာပါရှိတဲ့အာဟာရတန်ဖိုးတွေအကြောင်းပဲဖြစ်ပါတယ်ကျွန်တော်တို့နောက်ထပ်ဒီသွေးတိုးစီးကြိုပြင်ပေါ့နော်ဒီလိုကျန်းမာရေးအခြေအနေတွေမှာလည်းဒနလုံဈေးကိုအသုံးပြုပါသေးတယ်နံပါတ်1ကတော့နှလုံးကျန်းမာရေးနဲ့ cholesterol ဆင့်ကိုကောင်းမွန်စေခြင်းပဲဖြစ်ပါတယ်ဒနလုံဈေးမှာ cholesterol ဆင့်နဲ့နှလုံးသွေးကြောယောဂဖြစ်နိုင်ခြေကိုလျှော့ချရမှာထောက်ကူပြုတယ်ပြီးတော့ကျွန်တော်ခုနကပြောခဲ့သလိုဒနလုံဈေးမှာပါဝင်တဲ့ olic acid နဲ့ရေးပါတဲ့ acid တွေကနှလုံးကိုကောင်းမွန်စွာလှုပ်လို့နိုင်စေဖို့ကူညီပေးပါတယ်။နံပါတ်2ကတော့အစာချက်စနစ်ကိုကူညီပေးတယ်။တန်တလွန်စေမှာကျွန်တော်အစာချက်စနစ်ကိုထောက်ကူပြုတဲ့အမြင့်တက်တွေပါဝင်ပြီးတော့ဝမ်းချုပ်ခြင်းကိုတသားစေပါတယ်။တန်တလွန်စေမှာကျွန်တော်အစာချက်စနစ်ကိုတန့်စင်ရာမှာထောက်ကူပြုတဲ့တဘာဝအစိတ်ဖြည့်စွမ်းရည်နဲ့ပါရှိပါသေးတယ်။နံပါတ်3ကတော့အဆစ်မျက်နှာယောဂတသားစေဖို့ဖြစ်ပါတယ်။တန်တလွန်စေဟာအဆစ်ရောင်ယောဂကိုကုသရာမှာထောက်ကူပြုနိုင်တဲ့ရောင်ရမ်းမှုကိုစန့်ကျင်တဲ့ဂုဏ်သတ္တိတွေပါရှိပါတယ်။အဲဒါကြောင့်မို့အဆစ်မျက်နှာယောဂအတွက်တန်တလွန်စေကိုအသုံးပြုနိုင်ပါတယ်။နံပါတ်4ကတော့အုံနှလုံးဆောင်မှုကိုမြင့်တင်ပေးခြင်းပဲဖြစ်ပါတယ်။တန်တလွန်စေဟာအုံနှလုံးဆောင်မှုကိုမြင့်တင်ပေးနိုင်ပြီးတော့အန်ဇိုင်မာယောဂလိုအာယုံကြောပျက်စီးယောဂတွေကနေကာကွယ်ပေးနိုင်ပါတယ်။နံပါတ်5ကတော့ကင်ဆာဆေးတွေတည်ဆုံမှုကိုလှုပ်ဆောင်ပေးခြင်းပဲဖြစ်ပါတယ်။တန်တလွန်စေဟာကင်ဆာဆေးတွေရဲ့တည်ဆုံမှုနှုန်းကိုမြန်ဆန်စေခြင်းဖြင့်ကင်ဆာဆေးတွေကြီးထွားဖွံ့ဖြိုးမှုကိုရပ်တန့်စေနိုင်တဲ့ဂုဏ်သတ္တိတွေလည်းရှိနေပြန်ပါတယ်။ဒီလောက်ဆိုရင်တော့တန်တလွန်စေကြောင့်စားသုံးတဲ့ပတ်သက်ပြီးတော့တော်တော်များများသိတော့ပြီးထင်ပါတယ်။ကျွန်တော်ပြောပြတဲ့ဗီဒီယိုဖိုင်လေးတွေကိုနားထောင်ပြီးတော့ကြတော့ကျမရဲ့အကျိုးကျေးဇူးတစ်စုံတရာရရှိလိမ့်မယ်လို့လည်းမျှော်လင့်ပါတယ်။ကျမရဲ့အကျိုးကျေးဇူးတစ်စုံတရာရရှိခဲ့မယ်ဆိုလို့ရှိရင်လည်းကျွန်တော်အနေနဲ့အတိုင်းထက်လုံးဝမ်းသာပီတိဖြစ်မိမှာပဲဖြစ်ပါတယ်။ကျမရဲ့ဘုသူသားတွေတို့ပွားပြီးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေ။